မြင်းကလေးကြောင့်ထိခိုက်ခံစားရတဲ့မြန်မာနိုင်ငံကရွရွာလူထုတွေကိုကူညီထောက်ပံ့ပေးနိုင်မှုအတွက်အရေးကြီးထောက်ပံ့ပစ္စည်းတွေ55တန်တင်ဆောင်လာတဲ့ဒုတိယမြောက်လေယာဉ်ဟာဧပြီ9ရက်ကရန်ကုန်မြို့ကိုရောက်ရှိလာတယ်လို့မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂကထုတ်ပြန်ပါတယ်။ဥရောပသမဂ္ဂကစီစဉ်ပေးတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာထောက်ပံ့ရေးပစ္စည်းတွေထဲမှာအရေးပေါ်အမိုးကစေဘက်ဆိုင်ရာအထောက်ပံ့တွေနဲ့လိုအပ်နေသူတွေကိုကူညီဖို့အခြားအရေးကြီးပစ္စည်းတွေပါဝင်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာလုပ်ကိုင်နေတဲ့အီတလီနိုင်ငံကလူသားချင်းစာနာမှုအဖွဲ့အစည်းဖြစ်တဲ့ Survey Onlet ကအဲ့ဒီအထောက်ပံ့တွေကိုလိုအပ်မှုအပေါ်အခြေခံပြီးသက်ဆိုင်ရာဒေသတွေကိုစနစ်တကျဖြန့်ဝေသွားမှာဖြစ်တယ်လို့သိရပါတယ်။ဥရောပသမဂ္ဂရဲ့ပထမအကြိမ်ထောက်ပံ့ကူညီမှုအဖြစ်တန်ချိန်80ခန်းရှိတဲ့ထောက်ပံ့ရေးပစ္စည်းတွေဟာမကြာသေးမီကမြန်မာနိုင်ငံကိုရောက်ရှိခဲ့ပြီးလိုအပ်သူတွေစီဖြန့်ဝေပေးနိုင်မှု UNICEF ကိုလွှဲပြောင်းပေးအပ်ခဲ့ပြီးဖြစ်ပါတယ်။ဥရောပသမဂ္ဂအနေနဲ့မြင်းကလေးအရေးပေါ်တုံ့ပြန်မှုအတွက်ယူရို73သန်းကိုထပ်မံထောက်ပံ့ပေးမှာဖြစ်တယ်လို့ကြေညာထားသလိုမြေပြင်ပေါ်ရှိမိဖက်အဖွဲ့အစည်းတွေနဲ့ပူးပေါင်းကအမှန်တကယ်အရေးတကြီးလိုအပ်သူအားလုံးစီကိုအကူအညီရောက်ရှိစေဖို့ဆောင်ရွက်နေတယ်လို့လည်းထုတ်ပြန်ထားပါတယ်ရှင်။မြန်မာနိုင်ငံရင်ဆိုင်နေရတဲ့အစိန်ခေါ်မှုများကိုလေးလေးနက်နက်သတိပြုနေရလို့မြန်မာနိုင်ငံဆိုင်ရာအိန္ဒိယသံမတ်ကြီးမစ္စတာအဟေးတာကူကပြောပါရယ်ဧပြီ9ရက်ကရန်ကုန်မြို့အိန္ဒိယစင်တာမှာကျင်းပပြုလုပ်တဲ့အိန္ဒိယနိုင်ငံယဉ်ကျေးမှုဆက်ဆံရေးကောင်စီ ICCR ရဲ့85နှစ်မြောက်နှစ်ပတ်လည်အခမ်းအနားမှာပြောကြားခဲ့တာပါမတ်လ28ရက်နေ့ကမြန်မာနိုင်ငံမှာလှုပ်ခတ်ခဲ့တဲ့ငလင်ဟာလူနေမှုဘဝရဲ့ပျက်စီးလွယ်တဲ့သဘာဝကိုပြက်ပြက်သားသားသတိရစေပြီးအခုလိုအချိန်မျိုးမှာအိန္ဒိယမြန်မာစီလုံးညီညွတ်ရေးစိတ်သက်အစစ်အမှန်ကိုမြင်တွေ့နေရတယ်လို့မစ္စတာအဟေးတာကူကပြောပါရယ်အိန္ဒိယအစိုးရအနေနဲ့ Operation မြန်မာစီမံချက်နဲ့အစားအသောက်တောက်ရည်စောင်းဆေးပစ္စည်းမိဆက်ရွက်ဖြင့်တဲ့ရှေးဥတူနာပြုစုရေးအတွက်စေတစ်တာတကိုးရည်တန့်ရှင်းမှုပစ္စည်းတွေနဲ့ရေတန့်စင်မှုစနစ်တွေအပါအဝင်အရေးပေါ်ထောက်ပံ့ရေးပစ္စည်းတွေ666တန်ကိုပေးပို့ထားပြီးဖြစ်တယ်လို့ဆိုပါရယ်အခုချိန်ထိလေယာဉ်9စင်းနဲ့အိန္ဒိယရေတပ်သင်္ဘော6စင်းဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီနဲ့တဘာဝဘေးရန်နယ်ကယ်ဆယ်ရေးပစ္စည်းတွေပေးပို့ထားပြီးဖြစ်တယ်လို့မန္တလေးရှိအိန္ဒိယယာယီစေယုံမှာလည်းလူနာပေါင်း1900ကျော်ကိုကုသပေးခဲ့တယ်လို့မစ္စတာအဟေးတာကူကပြောပါရယ်ဒါအပြင်အိန္ဒိယရဲ့အဓိကမူဝါဒ3ရပ်ဖြစ်တဲ့အိမ်နီးချင်းပထမအရှေ့နဲ့ထိတွေ့ဆက်ဆံရေးနဲ့အင်ဒိုပစိဖိတ်မြန်မာစတဲ့မူဝါဒတို့စုံစည်းရမှာတည်ရှိတဲ့မြန်မာနိုင်ငံဟာအိန္ဒိယအတွက်အမှန်တကယ်အထူးနေရာတစ်ခုဖြစ်တယ်လို့လည်းမစ္စတာအဟေးတာကူကပြောကြားခဲ့ပါတယ်ရှင်။မင်္ဂလာပါရှင်ခုချိန်အားစပြီးနောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဟာဧပြီ9ရက်မွန်းလယ်ပိုင်းကစပူသီရိမြို့နယ်အားကစားကွင်းရှိအမေရိကန်အခြေစိုက်ရွေရှားယာယီဆေးရုံကိုတွားရောက်ကြည့်ရှုခဲ့ပါတယ်။ရွေရှားယာယီဆေးရုံကိုမတွားရောက်မီမန္တလေးငရင်ကြီးကြောင့်ထိခိုက်ပျက်စီးခဲ့တဲ့မြန်မာအပြည်ပြည်ဆိုင်ရာကိုဗန်ရှင်းဗဟိုဌာနတဲ့ MICC1 နဲ့ရန်အောင်မြင့်ဆယ်တို့ကိုတွားရောက်ကြည့်ရှုခဲ့ပါတယ်။ဦးစွာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဟာကောင်စီအတွင်းရေးမှူးဗိုလ်ချုပ်ကြီးအောင်လင်းတွေပြည်အောင်စုဝန်ကြီးဦးမျိုးတန်းနဲ့တာဝန်ရှိသူတွေလိုက်ပါပြီးငလင်တန်းကြောင့်မြန်မာအပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းဗဟိုဌာနတဲ့ MICC1 ပျက်စီးမှုအခြေအနေတွေကိုလိုက်လံကြည့်ရှုစစ်ဆေးကလိုအပ်တာတွေကိုလမ်းညွှန်မှာကြားပါတယ်။အဲဒီနောက်နိုင်ငံတော်ဝန်ကြီးချုပ်နဲ့အဖွဲ့ဟာဒိခိနာသီရိမြို့နယ်ရှိရန်အောင်မြင့်ဆယ်ကိုရောက်ရှိပြီးငလင်တန်းကြောင့်ဂုံချောတမန်အကွဲကြောင့်နဲ့ယာယီပြုပြင်ဆောင်ရွက်နေမှုတွေကိုကြည့်ရှုစစ်ဆေးပြီးလုပ်ငန်းကိုမိုးရာသီမတိုင်မီပြီးစီအောင်ဆောင်ရွက်သွားဖို့ရေဝေးရေးလဲတစ်တော်တွေကိုစိမ့်ဆိုတဲ့အထိဆောင်ရွက်သွားဖို့စိုက်ပျိုးထားတဲ့တစ်ပင်တွေကိုရှင်သန်အောင်ပြုပြင်ထိန်းသိမ်းသွားဖို့နဲ့အခြားလိုအပ်တာတွေကိုလမ်းညွှန်မှာကြားပါတယ်။ဆက်လက်ပြီးစပူသီရိမြို့နယ်အားကစားခွင်မှာယာယီဖွင့်လှစ်ကုသပေးနေတဲ့အမေရိကန်အခြေစိုက် Samaritan Bar International Relief Organization ရဲ့ရွေရှားဆေးရုံကိုရောက်ရှိရာဆေးရုံတာဝန်ခံဒေါက်တာအဲလီယော့တမ်ပနီကလူနာတွေကိုခွဲစိတ်ကုသပေးနေမှုနဲ့ဆေးရုံဖွင့်လှစ်ထားရှိမှုအခြေအနေတွေကိုလိုက်လံရှင်းပြပါရယ်။နိုင်ငံတော်ဝန်ကြီးချုပ်ကရွေရှားဆေးရုံအတွင်းလိုက်လံကြည့်ရှုပြီးလူနာတွေကိုရင်းရင်းနှီးနှီးလိုက်လံနှုတ်ဆက်ခဲ့ပြီးနောက်ဆေးရုံတာဝန်ရှိသူတွေကိုအခုလိုလာရောက်ကူညီဆောင်ရွက်မှုအတွက်အမေရိကန်အစိုးရနဲ့အမေရိကန်ပြည်သူလူထုကိုကျေးဇူးတင်ရှိကြောင်းပြောကြားခဲ့ပါတယ်။ရွေရှားဆေးရုံမှာတော့ပြင်ပလူနာဌာနအရေးပေါ်ကုသမှုဌာနခွဲစိတ်ခန်းနဲ့ဓာတ်ခွဲခန်းတို့ပါဝင်တဲ့ကတင်60ခန်းယာယီဆေးရုံဖြစ်ပြီးလူနာမျိုးစုံကိုအခမဲ့ကုသပေးနေရတဲ့ခွဲစိတ်ပေးတာတွေကိုဆောင်ရွက်ပေးနေရလို့သိရပါတယ်။အမေရိကန်ဆေးကုသရေးအဖွဲ့ဟာဧပြီ4ရက်ကမြန်မာနိုင်ငံကိုရောက်ရှိလာပြီးဧပြီ9ရက်နေ့ကစတင်ကကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုဆောင်ရွက်ပေးနေရပါဧပြီ10ရက်မှာလည်းအထူးကြက်မှတ်ဆောင်တစ်ဆောင်နဲ့ခွဲစိတ်ခန်းနှခမ်းကိုထပ်မံဖွင့်လှစ်ပြီးကျန်းမာရေးဝန်ဆောင်မှုတွေဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရပါတယ်ကျွန်တော်တို့ဥလာတဲ့ဗိမ္မာန်မှာဒီပုံကြီးတွေပိတ်မိတဲ့အားတော့ကျွန်တော်တို့20နဲ့
ရှိရနေညပိုင်းပေါ့ညပိုင်းကျွန်တော်ကဟို28ရက်နေ့မနက်ပိုင်းကတော့ကျွန်တော်မီးလောင်မီနဲ့ကျန်တဲ့နေရာတွေမှာကယ်သေးလုပ်တယ်ညပိုင်းကျတော့ကျွန်တော်တို့တွေအမှသွားပြီးတော့ညပိုင်းတနားရီလောက်ကနေစဝင်လိုက်တာပေါ့ကျွန်တော်တို့တွေဥလာသိန်းဒိတ်မှန်မှာဆိုကျွန်တော်တို့ကဆရာတော်တွေအရှင်ပေါ့ကျွန်တော်တို့အရှင်ဆိုတာကကျွန်တော်တို့ထုတ်လို့ရရှိတဲ့ဟိုအောက်မှာပြီးတော့ပြီးနေတဲ့ဆရာတော်တွေတွေကနေထုတ်လို့ရတာ3ပါပေါ့အရှင်ဒါနဲ့ဟိုတက်ဘော်တွေကတော့ဟိုအပါ90နဲ့လူပုဂ္ဂိုလ်တယောက်ပေါ့ဒါတော့ကျွန်တော်တို့ဥလာသိန်းပိတ်မှာတော့ထုတ်လို့ရရှိပါတယ်ကျွန်တော်တို့တည်တဲ့လူနဲ့ရှင်တဲ့လူဆိုလို့ချင်းစာပေတန်က208ပါလားမသိဘူးသူတို့ရှိတယ်ဗျ208ပါမှာဒဏ်ရာရတာနဲ့ကျွန်တော်တို့ဆေးရုံတော့ဆေးရုံဆင်းပြီးတော့ဆေးရုံဆင်းတဲ့ကိုတော်တွေနဲ့ဒါကျွန်တော်တို့အတိအကျတော့ကျွန်တော်တို့မသိဒါပေမဲ့ကျွန်တော်တို့ဟိုတက်ဘော်တွေပေါ့တေဆုံးကတော့53ပါပေါ့ဒါကျွန်တော်တို့တွေအဲ့လားလေးတော့ကျွန်တော်တို့သိပါဒါလက်ရှိဥလာသိန်းဗိမာန်ကတော့ကျွန်တော်တို့ကဗိမာန်ကိုတခါတည်းရှင်းလိုက်တာပေါ့ကျွန်တော်တို့ကဒီ body တွေထုတ်ရင်းနဲ့ပဲအစာဖို့တခါတည်းကျွန်တော်တို့ရှင်းလင်းဆောင်ရွက်ပြီးသွားပါပြီခင်ဗျကျွန်တော်တို့ဒီဥလာသိန်းဗိမာန်မှာကဆရာတော်တော်များများကဒါကျွန်တော်တို့တွေ့တဲ့နေတာအစာဦးမှာကဘင်းတို့အောက်ဒီမှာများတယ်ဗျဟိုဘင်းတွေအောက်ဒီမှာပေါ့ဆရာတော်အားလုံးတော်တော်များများပေါ့ဟိုလွတ်လွတ်ကျွတ်ကျွတ်ရှိနေတဲ့ဆရာတော်ဆိုတာမရှိပါဘူးကျွန်တော်တို့အသက်ရှင်နေဆိုတာလည်းဒီလိုအောက်အပေါ်အောက်ဒီလိုအတန်ပေးလို့ကျွန်တော်တို့တွေမြေဝါတွေဆက်လက်ပြင်းတွေဖောက်ပြီးတော့ကျွန်တော်တို့တွေခက်ခဲပေါ့ဒါလေးတွေဆွဲထုတ်ရတော့ဟုတ်လားဆရာတော်တွေကဟိုတပားနဲ့တပားဟိုထက်နေတာတွေလည်းကျွန်တော်တို့တွေ့ရတော့ဘင်းတုပ်တွေက2ဆင့်3ဆင့်တွေပိတ်နေတာလေးတွေတွေ့တော့ဒါကျွန်တော်တို့တွေဒီအသက်ရှင်တဲ့ဆရာတော်တွေတက်ကတော့ဒါကျွန်တော်ခက်ခဲနေတာကျွန်တော်တို့ဒီကယ်ဆယ်ခဲ့ရတာလေးရှိပါတယ်ခင်ဗျာဟုတ်ကျွန်တော်တို့ကတော့မိသက်သမားဆိုတော့ကျွန်တော်တို့ကတော့ဒီမှာအစာအုပ်ပဲဒါဒီငလင်းကြောင့်အစာအုပ်ပဲပြုကျန်တဲ့ကိစ္စတွေပဲဖြစ်ပေါ့ဒါအသက်ရှင်တဲ့လူရှိလို့ရှိရင်ကျွန်တော်တို့ကမရရအောင်ကယ်ရမယ်ဆိုတဲ့စိတ်တက်ကတော့ကျွန်တော်တို့မိသက်သမားတိုင်းမှာရှိတယ်ကျွန်တော်တို့ကအောက်မှာရှိတဲ့ဆရာတော်တွေတို့အတန်ကြတော့ဆရာတော်တွေဆိုတော့ကျွန်တော်တို့ပို့ပြီးတော့ကျွန်တော်တို့လှုပ်ချင်ကန်ချင်တွေကလည်းကျွန်တော်တို့ကများတာပေါ့တော့စာပေဆရာတော်တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အများကြီးကျွန်တော်တို့ရဲ့တာသနာအတွက်လည်းအများကြီးအားကိုးရမယ့်ဆရာတော်တွေဖြစ်တော့ဒါလည်းကျွန်တော်တို့အားထည့်ပြီးတော့ဆောင်ရွက်ခဲ့ပါတယ်ခင်ဗျာစီးကျခွန်အရေးနဲ့ပတ်သက်ပြီးအမေရိကန်နဲ့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်သွားမယ်လို့တောင်ကိုရီးယားယာယီသမ္မတဟန်ဒါဆူကဒီနေ့ဧပြီလ10ရက်မနက်ပိုင်းမှာပြောပါရယ်။တောင်ကိုရီးယားဝန်ကြီးအဖွဲ့အစည်းအဝေးတစ်ခုအတွင်းအခုလိုပြောခဲ့တာဖြစ်ပြီးညှိနှိုင်းမှုတွေဆက်လုပ်ဖို့အစိုးရအဖွဲ့ဝင်တွေကိုညွှန်ကြားခဲ့တယ်လို့ယွန်းဟတ်သတင်းအေဂျင်စီကဖော်ပြပါရယ်။လက်ရှိမှာတော့ထရန့်အစိုးရကတောင်ကိုရီးယားအပါအဝင်နိုင်ငံအများပြားအပေါ်စီးကျခွန်တိုးမြင့်မဲ့ကိစ္စကိုရပ်ပေါင်း90ဆိုင်းငံ့ပေးထားပါတယ်။ကုန်သွယ်မှုအပေါ်ကြီးကြီးမားမားမှီခိုနေရတဲ့တောင်ကိုရီးယားနိုင်ငံအတွက်အကောက်ခွန်ဝန်ထုတ်ဝင်ဖို့ကိုဖယ်ရှားနိုင်ဖို့လာမယ့်ရပ်ပေါင်း90အတွင်းမှာစေစပ်ညီနိုင်ရဲ့အတွက်ကြိုးပမ်းအားထုတ်မှုတွေကိုနှစ်ဆတိုးလုပ်ရမယ်လို့ယာယီသမ္မတကပြောခဲ့တာပါ။ဟန်ဒါဆူဟာဒီအစည်းအဝေးမတိုင်မီမှာအမေရိကန်ဆိုင်ရာတောင်ကိုရီးယားတန်အမတ်ကြီးကုန်သွယ်ရေးဝန်ကြီးတွေနဲ့ဗီဒီယိုကွန်ဖရင့်ပြုလုပ်ခဲ့တယ်လို့ယာယီသမ္မတယုံကနေသိရပါဗျ။လက်ရှိမှာလည်းအမေရိကန်ဆိုင်ရာတောင်ကိုရီးယားတန်ယုံတောင်ကိုရီးယားကုန်သွယ်ရေးဝန်ကြီးဌာနတွေကအမေရိကန်အရာရှိတွေနဲ့စီးကျခွန်ဆိုင်ရာဆွေးနွေးမှုတွေပြုလုပ်ဖို့ဆောင်ရွက်နေတယ်လို့ယွန်းဟတ်သတင်းမှာဖော်ပြထားပါတယ်ရှင်။
မင်္ဂလာပါရှင်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါအာဖရိကနိုင်ငံတွေရဲ့လွှတ်တော်အမတ်တွေအနေနဲ့နိုင်ငံတကာပါလီမန်အမတ်များအဖွဲ့ကနေနှုတ်ထွက်ကြဖို့တရုတ်တန်တမန်တွေကဖိအားပေးနေတယ်လို့ AB သတင်းဌာနမှဖော်ပြထားပါတယ်။ဒီအဖွဲ့ကို2020ပြည်နှစ်ကတည်းကဖွဲ့စည်းခဲ့တာဖြစ်ပြီး2024ခုနှစ်ဇူလိုင်လကတရုတ်တိုင်ပေမှာကျင်းပတဲ့တိုင်ပေထိပ်သီးဆွေးနွေးပွဲကိုအာဖရိကနိုင်ငံတချို့ကလွှတ်တော်အမတ်တွေတက်ရောက်ခဲ့တာကြောင့်အခုလိုတရုတ်ရဲ့တန်တမန်ရေးဖိအားတွေတိုးမြင့်လာတာဖြစ်ပါတယ်။ဒီအဖွဲ့ကတရုတ်ရဲ့ရှင်ကျန်းနဲ့တရုတ်ဟောင်ကောင်ကလှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးပိတ်ဆို့အရေးယူမှုတွေလှုပ်ဆောင်ဖို့စောခဲ့ပူပါတယ်။ဒါကြောင့်လေတရုတ်ကအာဖရိကမှာရှိတဲ့နိုင်ငံတချို့ရဲ့နိုင်ငံရေးသမားတွေဥပဒေပြုအမတ်တွေနဲ့တချို့ပါတီခေါင်းဆောင်တွေကိုပိတ်ဆို့အရေးယူမှုတွေတံပြန်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံဟာအာဖရိကအပေါ်မှာဩဇာကြီးကြီးမားမားတက်ရောက်နေတာပါ။အာဖရိကနိုင်ငံတွေရဲ့အခြေခံအဆောက်အဦဆောက်လုပ်မှုတွေရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ရင်ကမ္ဘာမှာတရုတ်ကိုမှီတဲ့နိုင်ငံမရှိပါဘူး။မိုင်းတွင်တူဖော်ရေးမှာလည်းတရုတ်ကအဓိကနိုင်ငံဖြစ်ပါတယ်။တရုတ်အစိုးရပိုင်ဘဏ်တွေကနေထုတ်ချီထားတဲ့ငွေလုံးငွေရင်းတွေနဲ့အစိုးရပိုင်ဆောက်လုပ်ရေးကုမ္ပဏီတွေကမိုင်းတွင်တွေရထားလမ်းကားလမ်းတွေနဲ့ဆယ်ကြီးတွေအထိဆောက်လုပ်ပေးနေတာဖြစ်ပါတယ်။အခုလိုတရုတ်ရဲ့ဖိအားပေးမှုပုံမကြီးထွားလာတာကြောင့်အာဖရိကတချို့နိုင်ငံတွေအနေနဲ့တရုတ်ရဲ့အညိုအညင်ကိုမခံယူလို့ပဲဒီနိုင်ငံတကာပါလီမန်အမတ်များအဖွဲ့ကနေနှုတ်ထွက်တာနဲ့ထိပ်သီးအစည်းအဝေးပွဲတက်ရောက်ဖို့ပယ်ဖြတ်တာတွေမဖြစ်မနေလှုံ့ဆော်နေကြရတယ်လို့သိရပါတယ်ရှင်။ယူကရိန်းနိုင်ငံမြို့တော်ကီယက်ဖ်ကိုရုရှားကမောင်းသူမဲ့လေယာဉ်တွေနဲ့တိုက်ခိုက်ခဲ့ပြီးပျက်စီးသွားတဲ့နေအိမ်ထဲမှာလူတစ်ယောက်ပိတ်မိနေခဲ့တယ်လို့ကီယက်ဖ်ဒေသအာဏာပိုင်တွေရဲ့ပြောကြားချက်ကိုကိုးကားပြီး Reuters သတင်းမှာဖော်ပြပါရယ်။ဒီနေ့ဧပြီ10ရက်မနက်အစောပိုင်းမှာရုရှားကဒရုန်းနဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးကီယက်ဖ်မြို့အတွင်းကနေရာအချို့မှာမီးလောင်မှုတွေဖြစ်ပွားခဲ့ပါရယ်။မြို့တော်အတွင်းကခရိုင်နှစ်ခုပေါ်ကိုပျက်စီးသွားတဲ့ဒရုန်းအပိုင်းအစတွေပြုတ်ကျခဲ့ပြီးဟိုလိုဆီဖ်စကီခရိုင်ကတူလောင်ယုံတစ်ခုမှာမီးလောင်မှုဖြစ်ပွားခဲ့သလိုဒေါနက်စကီခရိုင်မှာလူတစ်ယောက်ပိတ်မိနေခဲ့တာလို့ဒေသဆိုင်ရာတာဝန်ရှိသူတွေကပြောပါရယ်။အခင်းဖြစ်ပွားခဲ့တဲ့နေရာနှစ်ခုစလုံးမှာအရေးပေါ်ကယ်ဆယ်ရေးတွေလုပ်နေပါရယ်။ပြီးခဲ့တဲ့ဧပြီ4ရက်ကလည်းရုရှားရဲ့ဒုံးကျည်နဲ့တိုက်ခိုက်မှုကြောင့်အနည်းဆုံးလူ3ယောက်ဒဏ်ရာရခဲ့ပြီးအဆောက်အုံတွေနဲ့ကားတွေမီးလောင်ပျက်စီးခဲ့တယ်လို့ယူကရိန်းအာဏာပိုင်တွေကပြောပါရယ်ရှင်။အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ကုန်သွယ်ရေးမူဝါဒအပြောင်းလဲတွေကြောင့်ဒီနေ့ဧပြီလ10ရက်ကြာသပတေးနေ့မနက်ပိုင်းမှာကမ္ဘာရေနံစိမ်းနှုန်းတွေ100%ဝန်းကျင်ကျဆင်းသွားတယ်လို့ Reuters သတင်းမှာဖော်ပြပါရယ်။သမ္မတထရန့်ဟာနိုင်ငံအများပြားအပေါ်စီးကျက်ခွန်တိုးမြင့်မဲ့ဆုံးဖြတ်ချက်ကိုရပ်ပေါင်း90ဆိုင်းငံ့လိုက်ပြီးတရုတ်နိုင်ငံနဲ့တော့ကုန်သွယ်ရေးစစ်ကိုအရှိန်မြှင့်ဖို့ဆောင်ရွက်လာတာပါဒီနေ့မနက်ပိုင်းမှာဘရန့်ရေနံစိမ်းတစ်စီးဈေးနှုန်းဟာအမေရိကန်ဒေါ်လာ64.3ဒေါ်လာရှိပြီး1.1%ကျဆင်းသွားပါတယ် WTI ရေနံစိမ်းကတော့တစ်စီးကို61.86ဒေါ်လာရှိပြီး3.8%ကျဆင်းတယ်လို့ Reuters ကဖော်ပြခဲ့ပါတယ်တချိန်ထဲမှာပြီးခဲ့တဲ့ဧပြီ4ရက်အထိရက်သတ္တပတ်တစ်ခုအတွင်းအမေရိကန်ရဲ့ရေနံစိမ်းသိုလှောင်မှုဟာစီပေါင်း2.6 တန်းအထိမြင့်တက်ခဲ့ပြီး Reuters ရဲ့စစ်တမ်းမှာညွှန်မှန်းထားတာထက်2ဆနီးပါးရှိတယ်လို့စွမ်းအင်သတင်းအချက်အလက်စီမံခန့်ခွဲရေးအဖွဲ့ကပြောပါတယ်။အမေရိကန်ဟာတရုတ်ရဲ့သွင်းကုန်တွေအပေါ်အခွန်125%အထိတိုးမြင့်ကောက်ခံဖို့ကြေညာထားပြီးတရုတ်နိုင်ငံဘက်ကလည်းအမေရိကန်သွင်းကုန်တွေကိုဒီနေ့ဧပြီ10ရက်ကစလို့အခွန်84%တိုးမြင့်မယ်လို့ကြေညာခဲ့ပါတယ်ရှင်။
ကူသမား ADMPD က2028 အိုလံပစ်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးအိုလံပစ်ရွှေတံဆိပ်ဆုတွေထပ်မံရယူနိုင်ဖို့မျှော်လင့်ထားတယ်လို့ပြောကြားသွားပါတယ်။အိုလံပစ်ရွှေတံဆိပ်ဆုကို3ကြိမ်ရယူထားတဲ့ PD ဟာပြီးခဲ့တဲ့2024 Paris အိုလံပစ်ပြိုင်ပွဲရဲ့မီတာ100ရင်မောင်းနှန်းရေကူးပြိုင်ပွဲမှာရွှေတံဆိပ်ဆုကို3ကြိမ်ဆက်ရယူနိုင်ဖို့ရည်မှန်းထားခဲ့ပေမယ့်အီတလီနိုင်ငံသားမာတီနန်ဂီကို3.02 စက္ကန့်အကွာနဲ့ရှုံးနေခဲ့ကဒုတိယဆုနဲ့သာကျိန်းနှက်ခဲ့ရတာဖြစ်ပါတယ်။လာမယ့်2028 Los Angeles အိုလံပစ်ပြိုင်ပွဲမှာတော့မီတာ50ရင်မောင်းနှန်းရေကူးပြိုင်ပွဲကိုထည့်သွင်းကျင်းပမှာဖြစ်လို့မီတာ50ရင်မောင်းနှန်းရေကူးမှာလက်ရှိကမ္ဘာစံချိန်ရှင်ဖြစ်တဲ့ ADMPD အနေနဲ့အိုလံပစ်ရွှေတံဆိပ်ဆုကိုရယူနိုင်ဖို့အားခဲနေတာဖြစ်ပါတယ်။2028အိုလံပစ်မှာမီတာ50ရင်မောင်းနှန်းရေကူးပြိုင်ပွဲကိုထည့်သွင်းကျင်းပမယ်လို့အတည်ပြုလိုက်ပြီးဖြစ်တာကြောင့်ကစားသမားဘဝ4ချိန်မြောက်အိုလံပစ်ပြိုင်ပွဲပါဝင်မှုအဖြစ်ပါဝင်ရှင်ပြိုင်မှာဖြစ်တယ်လို့ PD ကလူမှုကွန်ရက်မှာရေးသားခဲ့ပါတယ်။2028အိုလံပစ်ပြိုင်ပွဲကျင်းပချိန်မှာ PD ရဲ့အသက်က33နှစ်ရှိလာမှဖြစ်ပြီးမီတာ100နဲ့မီတာ200ပြိုင်ပွဲတွေထက်မီတာ50ပြိုင်ပွဲက PD အတွက်ပိုအဆင်ပြေစေနိုင်မှာဖြစ်တယ်လို့သုံးသပ်မှုတွေလည်းရှိနေပါတယ်ရှင်။မင်္ဂလာပါရှင်။နောက်ဆုံးရရှိထားတဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်။နောက်ကလူဖဖနာဟာတကောက်ကျောတန်ရကြောင့်ရာသီကုန်ထိအနားယူရတော့မှာဖြစ်တယ်လို့ချယ်ဆီနီးပြမရက်စကာကအတည်ပြုခဲ့ပါတယ်။အသက်24နှစ်အရွယ်ပြင်သစ်နောက်ခံလူဖဖနာရဲ့တကောက်ကျောတန်ရကိုခွဲစိတ်ကုသရမှာဖြစ်တယ်လို့ပြီးခဲ့တဲ့စနေနေ့တုန်းကချယ်ဆီအသင်းသတင်းထုတ်ပြန်ခဲ့ပြီးလက်ရှိမှာတော့ဖဖနာအနေနဲ့ရာသီကုန်ထိအနားယူဖို့ဖြစ်လာခဲ့တာပါ။ဖဖနာရာသီကုန်ထိအနားယူရမှာဖြစ်ပေမဲ့ကွင်းလယ်ကစားသမားလာဗီယာနဲ့တိုက်စစ်မှုဂူယူတို့ကတော့ရာသီမကုန်ခင်ပြန်ကစားနိုင်ဖို့မျှော်လင့်ထားတယ်လို့မရက်စကာကပြောပါတယ်။စိတ်မကောင်းစွာနဲ့ပဲဖဖနာကရာသီကုန်ထိအနားရတော့မှာဖြစ်တယ်လို့ညီပြမရက်စကာကအေဗီလာ9ရက်မှာအတည်ပြုသွားခဲ့တာပါ။ဖဖနာဟာလက်စတာအသင်းကနေပြောင်းလာခဲ့ပြီးနောက်ပိုင်းမကြာခဏဆိုသလိုဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေခဲ့ရတာဖြစ်ပါတယ်။အသက်22နှစ်အရွယ်လာဗီယာကတော့တကောက်ကျောဒဏ်ရာကနေပြန်သက်သာလာပြီးနောက်ပြီးခဲ့တဲ့လကအာဆင်နယ်အသင်းနဲ့ပွဲမှာလူစားဝင်ကစားသမားအဖြစ်ပြန်ကစားခဲ့ပြီးနောက်အသေးစားဒဏ်ရာရခဲ့တာဖြစ်ပါတယ်။စပိန်တိုက်စစ်မှုဂူယူကတော့ပြီးခဲ့တဲ့ဖေဖော်ဝါရီလကကစားခဲ့တဲ့ဝက်ဆမ်အသင်းနဲ့ပွဲမှာချယ်ဆီအတွက်နောက်ဆုံးကစားပေးထားခဲ့တာဖြစ်ပါတယ်ရှင်။ (2025) ခုနှစ်မတ်လ28ရက်ကအင်အားရစ်တာစကေ9.9အဆင့်ရှိတဲ့ငလျင်လှုပ်ခတ်မှုတံကိုကြုံတွေ့ခဲ့ရတဲ့မြန်မာနိုင်ငံကိုနိုင်ငံတကာကကယ်ဆယ်ရေးအဖွဲ့တွေနဲ့ကယ်ဆယ်ရေးပစ္စည်းတွေကနေရအလိုက်ရောက်ရှိခဲ့ပါတယ်။အဲဒီလိုရောက်ရှိလာတဲ့နိုင်ငံတကာကကယ်ဆယ်ရေးအဖွဲ့တွေထဲမှာရုရှားနိုင်ငံကလည်းတနိုင်ငံအပါအဝင်ဖြစ်ပါတယ်။အဲ့တော့ငလျင်ဘေးဒဏ်သင့်ဒေသတွေမှာရုရှားကယ်ဆယ်ရေးအဖွဲ့ရဲ့ဆောင်ရွက်နေတဲ့ကယ်ဆယ်ရေးလုပ်ငန်းအခြေအနေတွေကိုသိရဖို့မြန်မာနိုင်ငံဆိုင်ရာရုရှားတန်အမတ်ကြီးကိုမေးမြန်းသွားမှာပါ။ Your Excellency, first of all, thank you for having us today. Not at all, Yao Min. The pleasure is all mine. Well, I would like to apologize to the viewers. I don't speak, unfortunately, Myanmar language that well, so as to use it during this interview. Therefore, we will conduct it in English, if you don't mind. So as we all know that Myanmar has suffered the earthquake disaster on March 28 and Russia has sent the rescue team very rapidly. So we would like to know that how did Russia manage to send the rescue team and equipment very rapidly to Myanmar? Well, thank you very much for this question. As you know, since early 2000s, Russia has had, and we are blessed to have it now, the Ministry for Emergency Situations. It's a very well equipped and very powerful agency conducting all sorts of rescue, relief, search and rescue operations throughout our country and through the entire world. Whenever there is an earthquake or any other natural calamity, this ministry is always ready to, extend a helping hand to our friends in need. On the 28th, we've been seen off at the Naypyidaw military airfield, our delegation who came here to participate in the commemoration of the 80th anniversary since the establishment of the Tamado and in the relevant parade. And after the first shock, we were managed
we were lucky enough to manage to send them by their special aircraft to Moscow. And we had the chance to immediately inform our superiors in the Russian capital about what had happened and about our own personal impressions. I have also alerted the co-chair of the Myanmar-Russo Intergovernmental Commission on Trade and Economic Cooperation, our Minister for External Economic Relations, if we can put it this way, closer to the Myanmar titles, but in our case, his title is Minister for Economic Development, Mr. Reshetnikov, who was kind enough to immediately relay all the necessary information to President Putin. President Putin, with vivid memories of his recent summit in Moscow, in the Kremlin, with your leader, Senior General Prime Minister Min Aung Hlaing, immediately gave necessary instructions to the Minister for Emergency Situations of the Russian Federation. And therefore, we have received 2 aircrafts with about 100 personnel. These were primarily search and rescue specialists, experts in this field. And on the second day, when they went first with a stopover in Naypyidaw, went to Mandalay, the next day they have received the 3rd aircraft already in Naypyidaw. All in all, we at that time had about 160 strong personnel in Myanmar. But additional 2 flights landed in Naypyidaw on the 1st of April, bringing about another serious contingent of Russian search and rescue experts. At this moment, as we speak, we have in the Mandalay area about 264 strong contingent, consisting of search and rescue, 13 heavy equipment machinery, about 7 search and rescue specially trained dogs, who already managed to recover some of the, fortunately, in a good condition, Myanmar citizens who happened to be under the debris of the falling edifice. And we also have our medical personnel here. They have deployed a special aeromobile medical hospital in the vicinity of the stadium in Mandalay area. So they have got down to business of searching and rescuing whoever they might search. They might be able to search, to find, and to rescue. Well, that was quite a successful endeavor. The hospital has started receiving Myanmar patients with some success, should I say. On top of those 264 persons, we had a contingent of 10 doctors, 4 from the so-called Buddhist, it is rather predominantly Buddhist in their belief, Republic of Kalmykia of the Russian Federation, 2 surgeons and 2 traumatologists who went to Sagaing, next to Mandalay, at the invitation of Sitagu Sayadaw, Dr. Ashinyanisara, your very well cleric and one of the experts in Theravada branch of Buddhism. We have been in close contact with him. He has taken care of those 4 gentlemen, and they are working already. Yesterday we have received 6 experts in the traumatology and surgery for children affected by various disasters and natural calamities. And they are now on their way to Naypyidaw. They will be there in the capital. They will be based on one of the hospitals there.
and will receive anyone, any children, any kid with serious problems in terms of, various wounds, dislocations, whatever may have happened to them, we will be prepared to treat them. And we are going to have a special conversation with the Ministry of Health of the Republic of the Union of Myanmar, precisely with the purpose to determine the area of their activity. But once again, we will be based on one of your hospitals in Naypyidaw. What's the deployment of our forces at this moment? Yes, we are very much happy that we have been able to send the teams so rapidly, and I would say primarily the merit should come to our president, Mr. Putin. He immediately acted on the information he received about the natural calamity that struck our friends in Myanmar. So, Your Excellency, in which specific areas in Myanmar are getting the assistance of the Russia rescue team, and how are they working there? Well, this is Mandalay. We were requested first a different location, but since Mandalay is the most heavily affected place in Myanmar, we requested humbly to be given a chance to work there, and they were given the chance. They work hand in hand with other rescue teams. For instance, we know that the Chinese rescuers are now in the vicinity of the stadium, particularly they are based in the Mandalay Mingalar Hotel, and we are next door. So we closely cooperate with them, with the other rescue teams from other countries as well. This is a joint effort, and we are very much happy to contribute to that effort. Of course, we act not on our own, but at the direction and upon the special task given by your various agencies concerned. And we have had an excellent cooperation on the part of Myanmar agencies and Myanmar military, and on the part of various Myanmar personnel. So, in your point of view, how will this collaboration of the rescue team of Myanmar and Russia will strengthen the diplomatic relation between Myanmar and Russia? Well, this is a humanitarian endeavor, purely so. Of course, we are hopeful that it will add to the general, good state of relations between our two countries, nations and peoples. That's as far as I can go in answer to your question. So we would also like to know the future plan of this rescue operation, or maybe beyond this. Well, initially their assessment was that it will require at least about 10 to 12 days of hard work, so as to rescue whoever might be still rescued. And the second phase should be some relief and rehabilitation efforts. And here the humanitarian aid comes into question, into the equation, of course, because we believe that we can deliver on flights, aboard the flights which will be coming here to evacuate our rescue teams, some serious volume of humanitarian assistance for Myanmar. The question of what should be the composition of this humanitarian aid, what should be the volume, and what would be the transportation means is now being discussed in the Russian government. So, Your Excellency, what message would you like to send to the people of Myanmar, especially to the family who has suffered the earthquake disaster? Yes, it is very hard to get any message across to the bereaved families, but I would say so. Please believe in your own strength, in the stamina and perseverance of the entire Myanmar nation and all the ethnic groups of your country. Please believe in your government.
please believe in the international efforts, not only by Russia, but by all other countries, including international agencies, to help Myanmar rehabilitate from this calamity. We are quite confident that with its vast expertise and experience of overcoming various natural disasters, Myanmar will survive and will emerge even much stronger from this calamity. We are very much hopeful that the calamity will not alter in any way the plans announced by the Senior General Prime Minister Min Aung Hlaing to stage parliamentary elections late this year or very early next year. I believe that you can cope with all the necessary work, with any activity to first relief, to provide relief for families and for persons, to provide psychological solace for some affected, and especially severely affected. And also, we are quite sure that Myanmar has a good future, very bright one. Frankly speaking, to my mind, you are the best naturally endowed country in Southeast Asia. You have everything. You have agricultural land, you have farmers, you have long-standing experience in dealing with all sorts of agricultural tasks. You have an industrial base, you have infrastructure. You have to build on all that. For that, any friend of Myanmar will say, and I'm a friend of Myanmar, that you will need peace, tranquility, stability. That will propel you into the very serious ranks of, developed countries. If you will have an effort, if you will believe in yourself and in your authorities, in your leaders, and especially in the stamina, perseverance, and wisdom of your nation, then everything is possible. That's my short but rather lengthy, as it turns out to be, message to your viewers. And I thank you very much for this interview. If you have any other questions, I will be prepared to answer them. Thank you so much. To conclude, Russia's support and help is widely acknowledged, and we very appreciate your help. And also thank you for your time and insight. Well, not so much of an insight, frankly speaking. We are just dealing with an emergency situation, and we have to deal with it like this. Russia has had a vast experience in dealing with all sorts of natural calamities. Unfortunately for us, we have had this experience, this measure of experience, and the country is so huge that we have had at one point in time or another earthquakes, floods, landslides, you name it, we had it. Therefore, this experience and expertise in dealing with these disasters. We are quite ready to share this expertise with your authorities. We believe that international cooperation in that sphere would go a long way towards preparing Myanmar for any possible next calamity. Unfortunately, disasters will strike the earth, not only your country, but any other country, from time to time. No one is immune from natural disasters. Therefore, this experience and expertise might be quite helpful. And I thank you very much, Yao Ming, for this interview. Hope that the serious period of trouble for the Myanmar people will soon pass. And despite the fact that the government decided to stage Tinjan without dancing or singing this time around, nevertheless, I wish you a joyous, hopeful, and very merry Tinjan. Thank you very much. Thank you for your time, Your Excellency. Thank you. All the best. Bye-bye.
you